အခုနားထောင်နေတဲ့သူက digital tools တွေကိုနေ့တူသုံးရတယ်။ဥပမာဆို ChatGPT, Canva, CapCut, AI video တွေထုတ်ဖို့ Google Gemini အခုရန် hit ဖြစ်နေတဲ့ Claude တို့ကိုသုံးချင်တယ်။အခုရန်ခေတ်စားနေတဲ့ video တွေလုပ်မယ် AI image တွေထုတ်မယ်အဲ့ခါကျ AI tools တွေသုံးလာရပြီ။အဲ့ဒီဟာတွေက free သုံးရင်ရန် limited ဖြစ်တယ်။စိတ်ရှုပ်ကကိုသုံးချင်တာတခုသူတို့ပေးသုံးတာတခုအဲ့လိုဖြစ်နေတေးသေးချာချာသုံးမယ် day to day သုံးမယ်ဆိုရင်တော့ basic plan free plan နဲ့အဆင်ပြေတော့ pro plan ဒီ paint version ကို agreement ရတယ်အဲ့ဒီခါကျရင်ခေါင်းစားရှုပ်ပြီပေါ့နော်ကို့မှာ visa card payment method တွေမရှိဘူးဆိုရင်ဘယ်လိုဝယ်ရမလဲဒီခါကျရင်ကို့မှာ visa card တွေ master card တွေရှိသည့်တိုင်အောင်ဝယ်လို့မရတာတွေရှိတယ်အဲ့ဒါတက်တယ်ပေါ့နော်အဲ့ဒါတွေခေါင်းစားမခံနဲ့ကို့မှာထားပါတော့ KPay wave ရှိတာနဲ့โอเคဒါလေးဝယ်ခြင်းလို့ပါဝယ်ခြင်းတဲ့အရာကိုလာပြောလိုက်ဝယ်ပေးမယ် service ကိုပေးတော့မှာဖြစ်ပါတယ်။ budget ဝယ်မလားတကယ် premium ဆန်ဆန် privacy အပြည့်နဲ့ account တွေဝယ်မလားစိတ်ကြိုက်ဝယ်လို့ရပြီ။ဈေးလေးတော့ကွာမှာပေါ့နော် budget ကတော့ budget တကယ် premium ဆိုတော့ premium official ဝယ်ပေးရဖြစ်တဲ့အတွက်တူနှုံးသားလေးတော့ရှိ။ official ကတော့ဈေးလေးနည်းနည်းပိုတယ်ဒါပေမဲ့သူက privacy ကောင်းတယ်။နောက်တစ်ခုကကြတော့စိတ်ပူစရာမလိုပေါ့နော်အဲ့လိုမျိုးလေးရှိတယ်အဲ့တော့ Airero စီမှာနှစ်ခုစလုံး service ပေးတော့မှာဖြစ်ပါတယ်အဲ့တော့ကိုသုံးနိုင်မယ် budget ပေါ်မူတည်ပြီးတော့ budget လားဒါမှမဟုတ်ရင် budget ဆိုရင်တော့ tin ပေါ့နော်အချို့တော့ကောင်းနေတာ tin member group တွေနဲ့ဝယ်ရတာရှိရပါ tin ဒါမှမဟုတ်ကို privacy concern ရှိရဆိုရင်ဒါရဲ့ official ဝယ်ပေးမှာဖြစ်ပါတယ်ဆိုတော့အကောင်းဆုံးစီစဉ်ပေးပါမယ်